ရှင်ကျမတို့ရဲ့မြမ TV Channel လေးကနေပြန်လည်ကြိုဆိုလိုက်ပါတယ်ရှင်ကျမတို့ရဲ့ Channel လေးဟာဆိုရင်စယ်ဒီတို့ရဲ့သတင်းများအမှုပညာရှင်တို့၏အတွင်းရေးသတင်းများကိုတင်ဆက်ပေးနေတဲ့ Channel လေးဖြစ်ပါတယ်ရှင်ကျမတို့ရဲ့ Channel လေးကို Subscribe မနှဲ့ရသေးဘူးဆိုရင် Subscribe နှိပ်ပြီးအားပေးခဲ့ကြပါနော်ဒီနားကခေါင်းလောင်းလေးကိုလည်းတီးပေးကြပါရှင်ကျေးဇူးတင်ပါတယ်ရှင်အားလုံးပဲမင်္ဂလာပါခင်ဗျာခြေပိတ်သားကြီးတို့အတွက်ကျွန်တော်ဒီနေ့တင်ဆက်ပေးသွားခြင်းတဲ့အကြောင်းအလေးကတော့လုံကြီးပေါက်လာကိုလုံးလေးနဲ့အပီပြင်းဒုံပြနေတဲ့ဖူးပွင့်သခင်ရဲ့အကြောင်းလေးပဲဖြစ်ပါတယ်နော်မင်းသမီးဖူးပွင့်သခင်ကတော့28ရဲ့ဆယ်လာ2020အကနဲ့ရှင်းလို့ရတယ်ဟုတ်ဒီကာလလေးမှာတမျိုးပြီးတမျိုးနှိပ်စက်ပြရစီဆိုပြီးအမိုက်စာတက်တော့ပြီးတော့ပါလေးနဲ့အတူလူမှုကွန်ရက်ဆာမင်းနာထမရေးသားထားခဲ့တာပဲဖြစ်ပါတယ်ချစ်ပရိသတ်တွေအတွက်မင်းသမီးချိုးလေးဖူးပွင့်သခင်ရဲ့ဆွေဆောင်မှုရှိလို့တဲ့အမိုက်စာတက်တော့ဗီဒီယိုဖိုင်လေးကိုကျွန်တော်ဖော်ပြပေးလိုက်ပါတယ်နော်အဆိုပါဗီဒီယိုလေးကိုကြည့်ရှုနိုင်ပါတယ်ဖူးပွင့်သခင်ကတော့အောင်မြင်လျက်ရှိနေတဲ့ဥပညာရှင်တွေထဲမှာတယောက်ပါဝင်ဖြစ်ပြီးပရိသတ်တွေရဲ့ချစ်ခင်အားပေးမှုကိုအခိုင်အမာရယူထားနိုင်ခဲ့တယ်ပြည်သူ့ချစ်ဥပညာရှင်တယောက်လည်းဖြစ်ပါတယ်နော်ဖူးပွင့်ကံပါဝင်တရုတ်ဆောင်နဲ့ဇယုတ်တိုင်းကိုအကောင်းဆုံးနဲ့အပီပြင်းဆုံးတရုတ်ဆောင်လေးရဲ့ရှိနေတဲ့သူမကတော့ချစ်စရာကောင်းတဲ့အပြုံးလေးတွေကိုပန်းဆိုင်နာသူလေးလေးဖြစ်ပါတယ်ပရိသတ်တွေအချစ်ပိုရတဲ့သူမကတော့အမိုက်စာပုံရိပ်လေးတွေကိုလူမှုကွန်ရက်ဆိုင်မနာထက်တင်းမေးလေးရှိပါတယ်နော်သူမကတော့ယခုမှအသားကဝတ်စုံလေးကြောင့်ဆွဲဆောင်မှုရှိလို့နဲ့ကိုလုံးလလလေးပေါ်လွင်နေပြီးနမဲကြီးတစ်ချင်းလေးနဲ့အပီပြင်းဆော့ကစားထားခဲ့ပါတယ်ရင်ကုန်ညာကောင်းလို့နဲ့ဒီမရဲ့တတော်လေးဟာချစ်ရှုသူပရိသတ်တွေအလိုများပြားလျက်ရှိနေခဲ့ပါတယ်နော်ချစ်ပရိသတ်ကြီးတို့အတွက်ကျွန်တော်တင်ဆက်ပေးလိုက်ပါတယ်